谢谢您了。呀。不会不会，可能要，碰的枪我不用拔了。哎，枪出来。好了好了。嗯。今天，今天那手臂是，今天昨天那边不多来了。妈的，路边的也都不多帮的呀。皮松板呢？这种东西，包括不少我们带鱼来撇塘了。你看，今天带鱼来撇嘛，今天带拉住来撇嘛，今天带带鱼来撇嘛，都没有。我三年了，那也可能是多嘛呗。好，也可能是多嘛。你找个能不能嘛？几嘛子咯？妈咯，等你有能不能几个来没弄来不？能不能来？能不能来？哪有我老帮的咯？咱那钱不少了，我老没不少那嘛的。好。后来说有人弄不讲究。那都要高级国家，我多大多本呐，少的呐，特别比邻人，特别过来边界吧。那高级国家做了嘛？对我大大推，对我娃的，就那边。哦。哎，对。哎，要说高级国家，得看都这个工业国家不一样的，阿拉嘛，得得的，哦，阿拉其他工业。咱们要路工业就出一米了，工业。反正那个啥的高的，反正那个啥的高的，有啊比他妈孬。有啊比他妈孬。那阿拉的哟，那阿拉的哟，那吉利他乌塔德里罗，那吉利他乌塔德里罗。他哥，忙得那不个地方，他哥忙得那不个地方。
มันเดนกะสารีโกสอบาပြောတာတော့ဆိုအထာခိုးတဲ့မန္တနပကတိကောတဲ့တွေ့လားဗျာဟုတ်ပကတိဆိုပင်ကိုလေးကိုငရေရဲပုဂ္ဂိုလ်တွေကအလှပြင်တာတအားကြဲနေလို့ပြောတယ်ဟုတ်လူတွေကမပြောတော့ဘုန်းကြီးတွေတော့မစနိုးလေးနဲ့ပေါင်းတာလေးနဲ့အဲ့လိုလုံးလုံးနေတာဘုရားအတုပါပါဆိုမှာပဲဟုတ်အဲ့ဒါတော့ကတ်သွားလို့လို့ရှိရင်မလက်များမကြည့်မင်းလေးတယောက်ဖြတ်သွားလာတယ်အဲ့ဒါကိုပြောတာဗျာ မန္တနကဇာတိကောဆိုအထာကောမန္တနပကတိကောတဲ့အဲ့ဒီဟာအကုန်ကြီးချုပ်မဖောက်ဘူးလူရင်းပြောချင်တာဘာလို့ဆိုတော့တဇာစင်နဲ့ပင်ကိုအားဖြင့်တဇာစင်နဲ့အလေးရှိတာကိုမန္တနကဇာတိကခေါ်တယ်လို့အဓိပ္ပာယ်ပြတာတွေ့လားဗျာလူရင်းလေးအကုန်ကြီးချုပ်မကြည့်အောင်အကုန်လုံးချုပ်ရေးလဲမရောက်မှုရတယ်ဒါပေမဲ့လို့အဲ့လိုအစီလို့ရှိရင်ဟိုအတူချုပ်တတ်တဲ့စိတ်လေးပေါ့ဒါပေမဲ့ဘုန်းကြီးတွေကအတက်ကောင်းတ
ော်တဲ့ညတိညပတ်ဘူးတွေမိုးချိန်ဘူးတွေပြောလာပြန်ဟုတ်တန်းတန်းပြန်လေးဝှက်ချင်တာတဲ့ချိုးပြချင်တာဘာလို့ပြောလဲအဲ့မှာနောက်ဆုံးကြတော့သူအထာခေါ်မန္တနကပကတိခေါ်နောက်ဆုံးပိုက်လို့ပဲသူကလူရင်းပြောလိုက်တာမနေ့ကလည်းနောက်ဆုံးပိုက်တင်ပြောသလိုပေါ့ဟုတ်အဲ့နောက်ဆုံးပိုက်လေးကိုပဲသူကရှေ့ကတမျိုးရေးထားတာဗျာသစားစင်းနေဆိုဘာပြောတာတော့ညတိချက်မှမွေးဘူးတဲ့ကိုကိုရေချိုးကမှစနိုးလင်းရမပေါင်တော့ရရမနာအလက်တီရောမပြင်းတတ်ဘူးတဲ့ပြောလာတယ်ဟုတ်မအမြင်ထွက်တော့မရှိဘူးမရှိတန်းရောက်ပြီအာဒီလိုတော့အဲ့အကျင့်ကလေးလေးရမရှိဘူးဟုတ်ရေလက်ချိုးချင်မှချိုးတာအဲ့ဒါအမေမိဘဆိုရင်ရေမချိုးလို့ရဲရတယ်ချိုးချိုးရတယ်ခင်ဗျားတို့နေလက်ချိုးနေလို့တန့်လို့လာလို့ပြောရတယ်အဲ့ဒါအတိုင်းပဲကိုရပင်ကိုပကတိအတုပါရမိကုန်တဲ့အတိုင်းနေထာကောမန္တနပကတိကိုတဲ့ပြလာဟုတ်လူရအဲ့ဒါလူပြောတာအဲ့ဒါလူဘာသာပြန်တော့အမှသူ294မှာဖတ်ကြည့်ကြည့်294နံပါတ်1မှာသဂရာဆရာဆရာသည်ရဲ့ကောက်ဝကြပြင်တန်စာစင်ချင်းဟူသောပင်ကိုအလိပင်ကိုသဘောအလိရှိသူတည်တဲ့မန္တနကဇာတိကမြည်တော်ဆိုဤဆိုမန္တနကဇာတိအထိပ္ပယ်ကိုပြောတာနော်ဆိုတော့အဲ့ကဖွင့်သမျှအကုန်လုံးကမန္တနကဇာတိအထိပ္ပယ်ဖွင့်တာနောက်ဆုံးလူရင်းလေးပြန်ဖွင့်လိုက်တာဗားတယ်တော့မန္တနပကတိကိုလူနေခွလိုက်တာနော်ဟုတ်ပင်ကိုအလေးလို့လို့ပြောရတယ်ဦးစင်းလို့ပြောတယ်ပင်ကိုငကိုလို့ပြောစကားကိုပါဠိဘာသာလို့ပြောပကတိလို့ရေးရတာလားဗျဟုတ်ပဆိုတာပထမပေါ့ကတိဆိုအရင်တိုင်းလေးပဲထားတာအတိုင်းပြောတာဗျကတိဆိုကရဆိုပြုတ်တာအရင်တိုင်းလေးပဲထားတာအဲ့လိုလေးပေါ့ဟိုမမွေးတော့မွေးအောင်လည်းမလုပ်ကြဘူးပေါ့အတိုင်းပြောတာဗျအဲ့သူကကြတော့အဲ့လိုမဟုတ်အဲ့ပကတိအတိုင်းမဟုတ်တော့ဘူးတဲ့မန္တနပဲပကတိအတိုင်းထားရမယ့်ရုပ်ကမန္တနတန်းစားစင်တာတဲ့နော်ဟုတ်အဲ့တော့ကောင်းတယ်အဲ့သူကလူရင်းသူကအဓိပ္ပာယ်တကြီးဖြစ်နေလို့ပဲ။အဲ့တော့အောက်ကနေပြီးတော့ရေးမယ်။သူ့အောက်ကလက်သေးခွန်းနဲ့ရေးမယ်ပဲ။ဟုတ်။တန်စာစင်ပုံအချင်း။ဘာလို့အချင်းလို့ပြောတာတော့။ဟော။နောက်တစ်ပတ်ခါကြီးဝကြောင့်ဖတ်ကြည့်လိုက်။ကာယဝကြမှာဓိဝတ္တဓိတယောဝါရီနှာရိတ်တော်ဝါတဲ့ဟုတ်လားဗျာဟုတ်ရေချိုးလည်းတခါနဲ့မပြူးဘူးတဲ့နောက်တစ်ချိန်လည်းထပ်ချိုးကျင်တာပဲတဲ့တုတ်တဝုဒ္ဓပရိသေနအလင်္ကာရကရဏတိလောတိအထောတဲ့နော်ဟုတ်အခုလေးလည်းစင်ကြယ်တိုင်းလည်းဝက်လက်ရှင်တာဟိုအစွန်တော့လူနန်းတိုင်းနဲ့လည်းအလင်္ကာဆင်လက်ရှင်သေးတာတဲ့အဲ့ဒါတစားစင်မအကျေပြတာနော်ဟုတ်အဲ့ဒီမှာအထောဆိုတော့အဲ့ဒီအဘလူတစားစင်တော်တို့အခြေပြောကြည့်ပါဦးဟာဂျီကွာနှစ်ကျင်သုံးကျင်ချိုးတော့ကွာဂျီအောင်နဲ့အခုဒီလေခဏနဲ့လဲနေတာတဲ့မင်းသမီးတွေပူဆိုးတာပေါ့တဲ့ထင်းနဲ့ငါးထက်တော့လဲနေလဲနေတာငါးမျိုးလောက်လဲနေတယ်ဒါပဲခန်းချင်မှမလို့ဘလူလို့လိုက်နောက်တစ်ခါပြောင်းသွားပြီမလို့ဘလူလို့လိုက်နေတခါတည်းကမှအဝတ်တို့ကောအစုံတော်လူလက်ကိအကြီးတွေယူသွားတာတယ်ဗျာတဲ့အပြင်းနဲ့ဟုတ်အာအီမလေးအဲ့ဒါဗီဒီယိုမုတ်တော့ခူတော်နဲ့တော့ဖြစ်နေအဲ့လူကြီးတွေတစားစင်ရတာတဲ့အဲ့လူပြောတာသဘောပေါက်လားဗျာဒီမျိုးပြောကျင်တာဒီလိုအတန်းကြိုက်တဲ့သူကညစ်ပတ်မှကြောက်တယ်အဲ့လိုပြောကျင်တာနော်ဟုတ်အတန်းကြိုက်တဲ့သူကညစ်ပတ်မှကြောက်တယ်အဲ့လိုပဲသီလတန့်ရှင်းကျင်တဲ့ပုဂ္ဂိုလ်ကဥစဉ်ကျိုးလုံးမှကြောက်တယ်အတန်းပြောတာသီလတန့်ရှင်းကျင်တဲ့ပုဂ္ဂိုလ်ကဟိုကတန့်မြန်ခုံးမဲရိုက်မဲအဲ့လိုကြီးကျိုးလုံးမှကြောက်တယ်အဲ့လိုပြောတာထို့သူပဲပညာရှိတဲ့လူကလည်းပညာမဟုတ်တဲ့အဲ့လူတွေစကားတွေယုံကြည်ရမှကြောက်တယ်ဟိုဥစဉ်ကိုဗစ်ဆိုမပြောဘူးတို့ယုံတယ်ဘူးဗျာအဲ့ကိုဗစ်နဲ့ပညာနဲ့မှအဲ့ကိုဗစ်မှမပါတော့ဘူးဒါပြောရင်အတန်ပေါ်လေ
အတန်းကြီးကကိုပြေးမမဟုတ်တာကြာကြီးတော့သွားတယ်ဘယ်သေးကူကိုပြောတယ်နားတော့မကူဘူးလေဟောအဲ့လိုပြတ်သားနေတာဗျာဟာအခုတော့သူ့ကြည့်လိုက်အရင်တော့ဒီကူတော့လူအခုတော့မဟုတ်တော့ကိုပြေးလို့ထင်သွားပြန်ဟောသူလည်းကိုပြေးတယ်ဟိုကလည်းကိုကိုပြေးတယ်အဲ့လိုခေတ်ကသူများပြောလက်ယုံနိုင်ပြောတာဗျာဘုရုဇဉ်စိတ်တက်တယ်ပေါ့။ညဖရာရိယာကျောင်းအဲ့လိုမဟုတ်ဘူး။အဲ့လိုသူ့ရဲ့ဆင်ကျင်နေတဲ့ပညာတွေမှာအဆုံးနောက်လူ6လနဲ့ထိတ်လန့်စေတဲ့သကလုံးဥပါဒံပညာတွေလာပြီးညက်ဘက်မှာကြောက်တယ်။ဟုတ်။နှစ်ကျင်သုံးကျင်ရေချိုးတယ်ဆိုတော့သဘောတရားလို့ပြောတာနော်။ညက်ဘက်မှာကြောက်တယ်လို့ပြောတာဗျာ။ဒါဥပမာကြီး။ဥပမေယအတန်းကြီးလာတယ်ဗျာ။အဲ့တော့စကားတလုံးရဲ့နှစ်ဆိုင်တဲ့အထိပ္ပယ်တွေပဲ။အဲ့တော့ဒီမှာကတစားစင်းနေဆိုဘလူလို့တော့ပြောတာတော့နှစ်ကျင်သုံးကျင်ရေချိုးတယ်ကွာတွေ့လား။အဝိတ္တနာနေလဲဝက်တယ်လေအလင်္ကာရကရဏဒါရင်မကသေးဘူးတဲ့တဇောလက်ဆင်တဲ့သေးတယ်လေမျိုးစုံပေါ့မျိုးလေးလို့ဆိုရင်ဟောအဘောကဇရောကငကတ်ကိုကလမဆိုနှခေါင်းမှာသူများတွေကငကတ်သူနှခေါင်းကပ်ဖြစ်နေတယ်လို့အစုံအခုစင်းတို့ဒီခေတ်မပြောချင်လို့ချိုးစွာဆုံးတော်တော်ကတိကသ6လို့တာအဲ့လိုလေအဲ့လို6တဇောဆင်တာတဲ့ဒါအခြေပြရတာနော်အခြေသူ့သူမရေးထားဘူးဗျာကိုကအခြေတို့မြင်တတ်တာပေါ့ဝက်ကြောင့်နေလဲဘလို့မြင်တတ်တာဆိုတော့အထောပိုင်ရဲ့အနှက်ချက်ဗားတယ်တော့အထောပိုင်ရဲ့အနှက်ချက်အားကြောင့်နောက်ဝကြချက်တာဒါကြောင့်ရှေ့ဝကြအချင်းဖြစ်သွားတယ်တွေ့လားဗျာဟုတ်တစားစင်းနဲ့အချင်းမဲ့ဘလူတစားစင်းတော့မသိဘူးတွေ့လားဗျာဟုတ်နောက်ဝကြအချင်းချက်ပြလာတွေ့လားဟုတ်ချက်ချက်မဲ့ဆိုပြီးဟိမန်နဲ့ဟိချေဦးကတို့ပြောမှအချင်းချက်တယ်မဟုတ်ဘူးအထောပိုင်လန်နဲ့အနှက်သေးပဲချက်ပြတာလို့ခေါ်တယ်ဒါဆိုနောက်ဝကြကအဲ့ဒါဘုထာတော်ဝကြရှေ့ဝကြသင်္ခေဘဝကြသင်္ခေဘဝကြတို့ဒီမှာတစားစင်းမအချင်းတို့ရေးတာတွေ့လားဟုတ်အဲ့လိုတွေမပါဘဲဒီတိုင်းချုပ်ချက်နေအောင်ဆုံးခက်တယ်ထင်တာဘောဗျာအဲ့တော့အကျဉ်းနားလေရတယ်အဲ့ကျတော့ခါကြီးရေးမယ်ခါကြီးဓိဝတ္တတွေရက်ကတည်းရဲရှိတာကွာသုံးလေးချိန်ချိုးနေတာလည်းလို့ဘယ်တော့တောင်းလုံးနေတာတေတော်လည်းကတ်မျိုးတော့မရှိဘူးလေလို့မင်းလုံးလာတာအပူလေးတဲ့ဒွေးဒွေးတယောဝါရီဝါရီနာရိတ်တော်နာရိတ်တော်ဗုဒ္ဓဝဋ္ဌနာရိတ်တော်ဗုဒ္ဓဝဋ္ဌဘူရတဲ့တန်နေဝိလိုက်ချန်တာဗုဒ္ဓဝဋ္ဌဗုဒ္ဓဝဋ္ဌပရိဒေဟနာပရိဒေဟနာအလင်္ကာရကရဏအလင်္ကာရကရဏအလင်္ကာရကရဏအားကြောင့်ဘုရားအတုပကမဏဟောကျွန်တော်ဟောတာမဟုတ်ဘူးကိုလူတန်ကြီးထင်နေလို့တိလောတိအထောတိလောတိအထောအဲ့ဒါဘဝကြလည်းသိရင်အထောအောက်ကလိုင်းတားထားဗျအတော့ကလိုင်းတားပြီးတော့ဝိထာရဝကြလို့အဲအနှက်ချက်ဝိထာရဝကြလို့ရေးအနှက်ချက်ဝိထာရဝကြအနှက်ချက်ဝိထာရဝကြအနှက်ချက်ဝိထာရဝကြဘလို့အနှက်ချက်တာတော့နဲ့တန်စာဆင်ပုံအကျေချက်ပြထားလာပဲဟုတ်ဘလို့ဆက်ပြတာတော့တန်စာရှင်းမှာတန်စာဆင်ပုံအကျင်းနော်ဟုတ်ဘာလို့အချင်းတို့ရအောင်မှာအနှက်ချက်ပြတာမလို့တွေ့လားဗျာအဲ့လိုမကင်တဲ့ဖက်နဲ့တက်ပါတက်ပါဆိုတက်လို့မရဘူးခြေတော်ကြီးနဲ့တက်လို့မရဘူးဒီလိုတဲ့ရတဲ့အတိုင်းနေချစ်ဝူကြီးဝဲကြောက်ကြည့်လိုက်ရတယ်ဒီဝဲကြောက်နဲ့ပေါ်ကြအချင်းအကျဲဆက်ဆက်နေရလားဝူးချုံနဲ့အရာကောက်တွေဆက်ဆက်နေရလားအဲ့လိုကြည့်လိုက်ရတယ်အများကြီးမဟုတ်ဘူးအနှက်ချက်ဝိထာရဝဲကြောက်နော်အခုကောင်အချင်းဟိုအချင်းရတော့မှတခါလေးကြီးတော့မှသင်္ခေဘဝဲကြောက်ပါရစီကမှဆိုသူသင်္ခေဘဝဲကြောက်လို့ဖြေရတာဗျာသင်္ခေဘဝဲကြောက်ဒါဥထရာဝကြဆိုစန့်ကျင်မဲ့ဟိုကပါတော့သင်္ခေပါဝကြလွယ်လွယ်လေးကိုယောခဏနာပြောတော့ရှေ့ကလူနှစ်ယောက်လာတယ်ရှေ့ကကောင်ရက်ရှည်ရတာကွာဆိုရင်နောက်ကကောင်ပြောစရာမမလိုတာဗျာရက်ပူတယ်ဘောလားဗျာဟာနောက်ကကောင်အထအနှက်ချက်ဥထရာဝကြဆိုရှေ့ဝကြဘာဝကြတော့သင်္ခေပါဝကြအဲ့လိုလေးကြီးဗျာရွှေကောင်ကားငယ်ဘာဝကြဆိုကားငယ်ယူသွားကြည့်မှာတော့ကားငယ်ပြတွေ့မှာပေါ့ဗျာဘယ်လိုဖြေလို့ရမှာတော့အဲ့ဆိုင်ရင်သားဆောင်းဝဲနေဖြစ်ရင်နှခုံးပြက်မျက်စိနဲ့ကြည့်နေလားကြည့်မှတော့အဲ့ပု္ပ္ပာပဲပြန်ဖြေရမှာပဲဖြေရမှာပဲလေဗျဟုတ်ပု္ပ္ပာတွေမပါတာဖြေပါတယ်ဆိုမှာပဲအဖြေဆိုတာဟုတ်ပု္ပ္ပာတွေမပါတာဖြေရတဲ့အတိုင်းဟိုဒါအချင်းအကျဲအကျဲကြီးချုပ်တွေ့ရတာမဟုတ်ဘူးဝကြနာမည်တက်တော့မဆိုဝကြကူးမျိုးတွေအတွင်းတွေရပဲကြည့်လိုက်ရတာဟုတ်တရားကြီးဆောက်စဉ်းစားရတာမဟုတ်ဘူးအဲ့တော့သူကဘာတော့ဆို
တော့ကတသိန်းပွင့်စိတ်မြေတန်စာစင်ဘုံအကျေဘလူကျေတာတော့ဆိုတော့တန်စာစင်ဘုံအကျေတန်စာစင်ဘုံအကျေဘာကျေတော့တန်စာစင်ဘုံအကျေအဲ့တော့ခြေချင်းတရားတွေပြောတော့မယ်တယုတ်ခြေရှိတယ်အနှက်ခြေရှိတယ်အဓိပ္ပာယ်ခြေရှိတယ်တယုတ်ခြေကြတော့ဥမာပင်ဆက်ခန္ဓာခန္ဓာ၅ပါးလို့ပြောလိုက်တယ်ဟုတ်ခန္ဓာ၅ပါးလို့ပြောလိုက်တဲ့ခါကျတော့အောက်ကနေပြီးတော့ဘုရားကခန္ဓာ၅ပါးလို့ပြောလိုက်တာတတ္တဝါတွေ၅ပါးဆိုဘာလုံးဘာဟုတ်ဟောပါလိမ့်ဘယ်ဟောပြောတာပါလိမ့်လက်နှချောင်းချင်းနှလုံးခေါင်းတစ်လုံးဒါဟုတ်လားဟာဖင်နှချမ်းကျုံးနေရင်တစ်ခုခေါင်းဒါဟုတ်၅လား၆ပြီးတော့ဘယ်လိုတော့တွေးတယ်လုံးလို့တွေးတယ်လုံးတယ်လုံးလို့အဲကြောင့်မြတ်စွာဘုရားအဲကောင်မတွေးခင်မှာပြိတ္တမတွေးခင်မှာပင်ဆက်ခန္ဓာရူပခန္ဓာတော့တောင်းဟောချတွေ့လားဗျာဟုတ်၆တွေးနေမှာဆိုလို့အဖေဟောတာတခြားကိုတို့တာတခြားပါဗျာအဲ့လိုအခုဓမ္မခရီးရဲ့ခေါ်နေမလို့လားနေလေဓမ္မခရီးကနိုင်ငံကျောင်းဓမ္မခရီးကဖေဟောတာတခြားသူခေါ်တာတခြားစီတွေဗျာပောက်ကဲလေးတခြားခေါ်တာအတိုင်းကြီးတရားအမှန်ကြားဖို့မလွယ်တာပြောလူတသက်ရှိပြီဗျာနောက်ထောင်ကြည့်နေတာစိတ်ဝင်နေချောက်ခေါ်တာလေအဲ့လိုတွေနိဗ္ဗာန်ဆိုတာဗျာအဆုံးဆုံးတော့နောင်ဘွားကြမှာဗျာအဲ့ဒါနောက်တမလို့နောက်ဆုံးဘွားကျအနိဗ္ဗာန်ရကြတာနောက်ဆုံးဘွားကျအနိဗ္ဗာန်ရကြတာလို့ကပြောနေတာကဲဝိသကဘဝမှာဝိသကတည်သွားပြီအခုဝိသကနှစ်သမီးဖြစ်နေပြီတဲ့နောက်ဆုံးဘွားလာခဲ့မဟုတ်ပါဘူးဝိသကလားသောတာပန်လားသောတာပန်သောတာပန်လားသောတာပတိမသိဖို့စိတ်ရှိရလားသောတာပတိမသိဖို့စိတ်ရှိမသိဖို့စိတ်လားလောကုတ္တရာစိတ်လားလောကုတ္တရာစိတ်လောကုတ္တရာစိတ်တာနိနိဗ္ဗာန်ရမဏနိတိတွေ့လားဟုတ်လောကုတ္တရာစိတ်ဆိုနိဗ္ဗာန်မြင်နိုင်တယ်တွေ့လားဗျာသူတို့ပြောလို့ဘဝမဆုံးသေးပါဘူးကြာနားလားဗျာဘဝဆုံးတာမဟုတ်ဘူးခန္ဓာဆုံးတာအဲ့လိုပြောလေဦးဇင်းတို့နားမလဲဘူးဥမာမျိုးဝိုးဝိုးဆိုလို့ချင်းဦးဇင်းတို့ကခွေးတို့သွားသေးလားတွေ့လားဗျာဟုတ်ဝိုးဝိုးကဒီမှာပေါ်တာအတန်ပေါ်တာအတန်ကိုကြော်ပြီးတော့ခွေးတို့သွားဒိဋ္ဌိသွားဖြစ်လိုက်တာဒီကလို့မအတန်လည်းအတန်မဲသေးတယ်ကိုဘေးမဟုတ်ကိုဘေးမရှိဘူးအတန်မဲရှိတယ်ဟောအဲ့လိုဦးဇင်းတို့ကိုဘေးဆိုယုံနေတာကြောက်တာပဲကြောက်တကဘာလုံးတို့ကြောက်ရတယ်မပါဘူးစဉ်းနေမစဉ်းစားဘူးစိတ်ကူးတော့မထဲဘူးဗျာဟာဘလူဘလူနဲ့မှလက်စည်းမှဟိုလက်စည်းမှဘွာတို့မှလက်စည်းတာသူနဲ့တူတူစည်းတော်မူဖင်းနေဗျာပင်စည်းတာပေါ့ဗျာမဟုတ်လားခင်ဗျာဟုတ်ဟိုမြူရဲပြန်လာလို့စည်းတာမဟုတ်ဘူးကဲဦးဇင်းတို့မစင်ဘူးကင်ပြလိုက်တယ်မြူရဲပြန်လာမှာမဟုတ်ဘူးဒီတိုင်းနေမှာလားနေဘူးကိုပြကြောင်လားပင်နေလို့လားပင်နေလို့စင်းမှာဟောစင်းစားစမ်းမှာကိုကနေအုံလုံးနေပါလိမ့်နဲ့အာလက်စည်းလက်စည်းဆိုလက်စည်းဆိုမင်းဖင်ရောမစည်းဘူးလားလို့ဖင်မစည်းလောက်တက်သွားမှာပေါ့လို့နားလားခင်ဗျာဖင်မလဲပင်နေစည်းဖို့ခင်ဗျာကုလူတက်နေတာဟောလက်စည်းသူပြောထားတယ်ဟိုဒါစီလူပြောတာသူဖင်မစီးပြပြန်လာဘေးလူတွေပဲနမ်းဖို့ပါဘောလားဗျာဟုတ်စဉ်းစဉ်းစားကြည့်ပါဦးဆိုတော့အုံနှုံနေပုံပြောတာပါဒီဖရာကြီးလည်းအဲ့လိုမဟုတ်ဘူးဒါကိုဗစ်တို့ကြားနားထောင်ကြည့်ရတယ်မဟုတ်ဝင်းမအသံမင်းပြီးမရှိတော့ဘူးဟိုကိုဗစ်ထိတော့ဒိဋ္ဌိတော့မကတ်တော့အဲ့ဒိဋ္ဌိကတ်နေကြသကလုံးရဲ့အထိပ်ပဲသွားယူဆတဲ့ဒိဋ္ဌိငိမ့်သွားတာအဲ့တော့ပဲမြတ်စွာဘုရားလောဘရာဂခေယောနိဗ္ဗာန်ံဒိဋ္ဌိနဲ့ရှင်နဲ့ရာဂတွေငိမ့်သွားတာနိဗ္ဗာန်လို့ပြောတာအဲ့အယူဆမရှိတာတွေပြောတာဖရာအတိုင်းဟောတာဗျာဒါနဲ့အဆုံးစုံတော့ဘွားမှာလေအဲ့လိုစိတ်ကိုင်းနေချက်ချက်ခေါ်တာပေါ့နိဗ္ဗာန်အစဟိုဓမ္မကရိယာပေါ့ဆာဆိုမပြောဘူးနိုင်ငံကျော်တွေကဘာကျော်တွေအစလို့မိုးတော့ချောက်ခေါ်နေတယ်ဘလို့နိဗ္ဗာန်ရတော့မှာလဲတောင်းသူတို့တရားတို့အကျင့်တထောင်တာလဲတရားမှကျွတ်တောင်းမှုတို့မရှိဘူးမှတ်မိသွားတရားပြင်းနေဘာခေါ်တာလဲဘာကောင်းစင်နဲ့ခေါ်တာတော့ဒါလိမှမိတာပဲရှိတယ်ဘလို့မှကြိုးဖရာအဲ့လိုမဟုတ်ဘူးရတရားတထားပါအဲ့တော့ပင်ဆက်ခန္ဓာပင်ဆက်ဆိုတင်ချာတွေ့လားဗျာတင်ချာဆိုရင်တင်ရှင်ရလူသေးတယ်ပြည့်လားဟုတ်ပင်ဆောက်ဆိုအချင်းဟာအဲ့ငါးမျိုးဆိုတော့ဘယ်လိုမသိအခြေချက်ပြပါဦးမင်းမပြောနဲ့ငါငါချက်မှာပါဇက်တိတ်တိတ်နေတာလာလိနာတော့ဟိုအရင်ဒီပိုင်းမတက်နဲ့တူတူတုတ်တုတ်လေးလုံချုပ်ရည်တွေရောအခြေချက်တော့မပေါ်ပြောမနေငါငါချက်မှာငါငါချုံးပြမှာတာလိတာနားထောင်နေပြည့်လားဗျာဟုတ်အခုကဟိုတရားလိုင်းကောင်ကအရင်ကအစီအစီမကြည့်လို့ပါဗျာတူအတူတူတူချုပ်ချုပ်လုံချုပ်ပြီးတော့ဟောတော့မူပါဗျာအာဒီနေ့တော့အားရယ်ဗျာဒီနေ့တော့နည်းနည်းလေးကြေကြေလေးဟောပေးပါဗျာဒူများလို့ဘာလို့ဆုတ်ပြောနေမှမသိဘူးဖခင်အဲ့ဒါဒီလာမျိုးတခါသူ့အတူအချင်းချင်းမှာပြဆက်ခံတာတွေ့လားသူ့အတူအချင်းချင်းမှာရူပခံတော့ဝေဒနာခံတော့တင်ညက်ခံတော့တင်္ကာရခံတော့ဝိညာဉ်နဲ့ခံတော့ကဲကိုယ့်ကိုစဉ်းစားရလို့သေးလားလောဒါခန္ဓာဆိုဥစ္စုသည်လက်ရှိကောင်းကားတွေပါလားမပါပါဘူးအဲ့ဒါဒီအာယုခန္ဓာသိတဲ့လူကအဲ့ဖခင်ဟောတဲ့ခန္ဓာ၅ပါးမသိတာပဲတွေ့လားဗျာအဖခင်ဟောတဲ့ခန္ဓာ၅ပါးသိပြီးတဲ့အချင်းအစပြီးတော့ဥစဉ်တို့ပြောတဲ့ခန္ဓာတွေမယူတော့ဘူးဥစဉ်တို့ကဖျားဟောတာဟိုမှာရူပခန္ဓာဝိညာဉ်ခန္ဓာလည်းသင်ပြီးပြီငယ်လေးတွေကသင်တာအခုလည်းကြီးခြေတော်ကြီးနဲ့မြေခြေတော်ကြီးနဲ့กว่าခြေတော်ခန္ဓာမရှိပါဘူးဖေဟာသဘောပေါက်လားဖေဟာဟုတ်ကဲဥစဉ်တို့ကဟိုခြေတော်ကြီးနဲ့ဂျုံနယ်ပြောတာခြေတော်ပေါ်တင်ပြီးတော့
tính tới sòng nó ai bảo mà to bây lại mình mới chú là chú mà à cho rồi tôi chờ rồi mà mình nó tính tới sòng bây giờ tôi mà anh lù bây giờ lù à chờ rồi tôi nên tao mà luôn này mới hiểu chờ rồi tôi mà chú lại uống nước cái chờ rồi chú uống nước đá này thôi chứ bà là bao nhiêu phải giờ làm nó lấy của bao nhiêu bao chờ rồi chỉ là tôi chỉ là tôi số à bao nhiêu là bây giờ chú gì là bao chờ rồi chỉ đủ là anh cho biết à bao nhiêu đến rồi là uống nước chờ rồi nhiều đấy ไม่ใช่เราจีนเนี่ยกว่าเนี่ยมาจีนอ่ะตั้งห้ากูมาดูทำมาเบาเราไม่รู้ไอ้ส่วนอันนู้นมาหูเดี๋ยวบางมาจะอุ้ยนู้นดีกูที่ดูอุ้ยนู้นน้ำเยอะส่วนอุ้ยนู้นกองที่ดูน้ำเยอะสุดเลยเช่นก็ดีเจ้าที่เหนียวละที่เหนียวอะไรอาจจะมันเอาไม่เนี่ยจะอีน้ำเยอะกว่าอาจจะรอฮึตอนที่เราไปมุกละเบียอ่ะทุ่งด้านนี้ทุ่งสั่งยี่ช่อโลวิโดมาเลยทอดอันนี้ยังไม่เนี่ยมาทอดอันนี้ทอดอันนี้เนี่ยเนี่ยมิว โดดอะไรเปลี่ยนทางกูเลยจู่ไปอุตส่าห์จะนั่งอนุพันธ์อ่ะโดดอะไรเปลี่ยนทางเลยแต่พี่รู้มันยังยันเอาโดดอะไรอันนั้นอันนั้นปีเพี้ยแต่ยังเพี้ยดำหมดเดียวเพี้ยดำหมดเดียวนี่เดียวนี่ยังเพี้ยดำหมดกุ้งเพี้ยดอะไรตอนดูในเส้นเส้นกุ้งเส้นเพี้ยลูกโดดอะไรโดดอะไรพยายามโดดอะไรหัวเลยกูว่าพยายามโดดอะไรที่มาอายุเท่าไหร่เฮ้ยไม่โดดอะไรไม่ใช่มาหนีลูกกองนะยิงจันนะเบี้ยวเลย พยายามที่บิดาเลยเอาทุกเรื่องบิดาโดดตอนนี้เนี่ยบางทีต้องดูกรุ๊ปรู้สึกแบบตัวเอ็ดล่าจ้าบอกอะไรจ้าบอกเราเออเราโดดเอากูเกลือโดดบอกเราเปล่าไอ้เราตัวยุ่งเช่ด้วยล่ะเต็งชาวเต็งเสียนเช่ด้วยล่ะเปล่าตอนนี้มาแต่ตอนเสียนรู้ไม่บาดเลยเปล่าไม่รู้ตอนเสียนรู้ตัวเจ้ามาบาดกูมาบาดรู้ตัวไอ้ท้องเนี่ยเจ้าเช่เปล่าอุ้มว่าเดี๋ยวชีด้าว่าที่ว่าแต่เดี๋ยวชีด้าเลยช่วยเลยเดี๋ยวเจ้าเนี่ยเจ้าตรงเนี่
ာတာဗျာဘယ်ခန်းဘာကြိမ်မှမို့လို့အဲ့လောက်တစားဆန္ဒတွေ့လာဗျာဟုတ်အဲ့တစားဆန္ဒအဲ့လိုတစားဆန္ဒအလေးရှိတဲ့ပုဂ္ဂိုလ်ဟာတဲ့အတန့်ကျတဲ့ပုဂ္ဂိုလ်ကညစ်မှမသိကြောက်တယ်တွေ့လားဟုတ်ဥပမေရလာပြီဦးသူတို့ကိုယ်ဖြူစင်နေနေတဲ့ပုဂ္ဂိုလ်ကအဘတ်တမအရန်ကြောက်တယ်တွေ့လားဗျာဟုတ်အဲ့လိုဘုရားပညာရှိတဲ့ပုဂ္ဂိုလ်ကလောကအသိတွေကိုယ့်ရှိဘလက်ခံမှာဒါကြောက်တယ်တခုမှလက်မခံဘူးတွေ့လားဗျာအဲ့ဒါဆိုလိုတာနော်အဲ့တော့ဒီမှာအထောဆိုတာအနဲ့ချက်အထောဆိုတာအနဲ့မလားဟုတ်ဟုတ်တထရှိဟိဝိထာရီဟိဝိထာရီသာမီအခြေကိုစိုးဥအောင်ဆိုအဲ့တထရှိဒီပိုင်ပါလာပြီဆိုတော့အဲ့ဒါအဓိပ္ပာယ်ချက်တွေ့လားဗျာချက်၃မျိုးနော်တယုတ်ချက်အနဲ့ချက်အဓိပ္ပာယ်ချက်ဘာလဲတော့တယုတ်ချက်အနဲ့ချက်အဓိပ္ပာယ်ချက်ဒီနေရာမှာအထောဆိုတာဘာချက်တော့အနဲ့ချက်ဟင်ဝိထာရဝကြ3မျိုးဒီတိုင်းဝကြ3မျိုးဟိုဒီတိုင်းလေးမှာတော့ဖတ်တော့ဘာနားလည်မှာတော့မေးရအဲကြောင့်မို့လို့မှပြင်ပေးရတာစာအုပ်တိုင်းသာနားမယ်ဆိုမဆုကြီးပေးရဘယ်လိုမနှုံးမဆုကြီးပေးရဆိုအဲဒီစာအုပ်တိုင်းတက်လို့မရတော့ဒီမှာဆိုတခုပဲအဲ့ဒါဘာချဲ့တယ်လို့တော့သူမရေးသွားဘူးဘာမို့အဲ့ဒါကြီးဖတ်လဲမတက်တာပဲအဲ့လိုကြောင့်ဝိထာရဝကြ3မျိုးပြီလားဟုတ်တက်တယုတ်ချက်တယုတ်ချက်မိလားဗျာကာကြီးပင်ဆက်ခန္ဓာပင်ဆက်ခန္ဓာပင်စားဝတ်တိုင်းတာပင်စားနာတင်ချာလားတင်ချာဒီကလူကြီးစလူပင်စားဆပြီးတော့ဟိုအတင်ချီးရန်ဒီဟဲ့လားဗျာဥဒနောလူလောကမှာတော့ဂရီဆိုရင်အများဆုံးဖြစ်သွားတယ်။ဒီလိုပါဠိကဂရီဆိုတာအဲ့ဒါဟိုဘက်ရှိသေးတယ်။သူ့ရဲ့သင်္ချာနာမည်တွေ28မျိုးထဲမှာ10မျိုးမြောက်10ခုမြောက်ပဲရှိသေးတယ်။ခု10ရာထောင်တောင်းသိန်းတန်းဂရီတွေ့လားဗျာ။သင်္ချာနာမည်တွေ28မျိုးရှိတယ်မှာအောက်ဆုံးက9မျိုးလောက်ပဲရှိသေးတယ်။ဒါဆိုဗျာသင်္ချာရည်ရွယ်ထားမှာအသင်ရှင်ရန်တွေ့နိုင်တာဗျာ။ဒါပေမဲ့သူတို့ကဂရီဆိုအများဆုံးဖြစ်နေကုန်တာဒီခေတ်က။တော်ဖျားပညာဘယ်ဖြစ်မမီးဆိုအဲ့ဒါပြောတာဗျအတင်ရှိသောစကားဖျားပွင့်မှာပေါ်လာတာပင်စတင်ချာတွေ့လားအဲသူ့နောက်ကလက်သေးကနေတင်ချာတင်ရတော့ငါပေါ်သွားပလားမပေါ်သေးငါ့ကိုအကျယ်တိပြီလားမတိသေးဘူးမတိလို့ချက်တော့နော်ဟုတ်ဦးဇနုံကတဏှာကြီးပြည့်အောင်ဟောနာမို့ခလာဗျာဟုတ်ဥမာပင်စခန္ဓာနေပြီးတော့ဝิญဉာဏ်နဲ့ခန္ဓာတို့လို့ပြင်ရလိုက်တာတဏှာကြီးမပြည့်သေးလို့တော့လုံးမနေတော့10မိနစ်ပြည့်ပြည့်5မိနစ်ပြည့်ပြည့်ခလာဗျာဟုတ်အဲ့ဒါချက်ရတာပဲပြီးသွားပြီခါကွေးရူပက္ခံတော့
ပပဆိုတာဦးဇင်းတို့ယာပြီးသားမလို့မျှော်ရတာနော်ပဝိညာဉ်နဲ့ခံတော့ဝိညာဉ်နဲ့ခံတော့အဲ့သူနောက်ကသင်ချေရသယုတ်ဟောသင်ချာဆိုတော့မပေါ်လုံတော့သင်ချေရထုတ်ပြရတယ်သင်ချေရသယုတ်ချက်သင်ချေရသယုတ်ချက်ပြီလားဟုတ်နံပါတ်1အနဲ့ချက်အဲ့တော့လိုလေလေးပြောတော့အဲ့တော့ဝိဇာရဝကြလို့တန်းကြီးလဲရဥမာဃာကြီးဘဝကြတော့ဝိဇာရဝကြဖြစ်ပါသည်ခါဃာငယ်ဘဝကြတော့ရင်းကိုထောက်ပြီးဃာငယ်သည်တင်ခေဘဝကြဖြစ်ပါသည်အဲ့လိုလေးပြောတော့မှပစာညာမရနိုင်ဖြစ်နေကုန်တာပြတော့လိုလေလေးကြီးတွေကိုချက်ရတော့လဲမို့မြင်တာနဲ့အထောပိုင်းတန်းချလိုက်ရလားလို့တွေ့လားဗျာဟုတ်အဲ့လိုဖြစ်ရတယ်လို့ကြားဘူးကြားဘူးမလေးတွေမလို့တာချုပ်တင်နေမို့ဗျာအဲ့တော့ဒါဘာဘဝကြလို့ဆိုတော့ကြည့်လိုက်တော့ခါကျတော့ဃာငယ်တွေ့တယ်မန္တနကဇာတိကိုတွေ့တော့ဘာတော့ဖြစ်မနှုံးဗျာနှခုံးပြည့်ရဲ့မျက်စိနဲ့မကြည့်ရဘူးဘယ်ဘွေကောင်းကန်ပြီးတော့သူဖြည့်စေချင်အောင်ကြည့်ရတယ်ဟုတ်လားဗျာအတူမှာအထောဆိုအနေနဲ့ပဲချက်တာဒီကောင်နဲ့ဖြည့်စေချင်တာတွေ့လားအတော့ငါဘုထာတော့ကြောက်လို့ဖြည့်မယ်ဟာဒီကောင်အောက်ကဘုထာတော့ဆိုသူရဲ့တွဲပဲဟိုကောင်ဘာဘွေကြတော့တင်ခေဘွေကြဟောအဲ့လိုလေးကောက်ကန်လိုက်ရတာဗျာဒီလိုကြီးဟာတန်းချော့ပြီးမန္တနကဇေလီကိုဒီယူရပြီးတမန်တော့အဲ့လိုချက်ကြည့်ရမှာမဟုတ်ဘူးဆိုင်သားအဲ့လိုလေးချက်ဖတ်နေတာဗျာစာရခက်တယ်ခက်တယ်နေတာပြောလို့ဒီအတိုင်းဖြည့်ကန်းတာမဟုတ်ပါဘူးတကယ်ဒီတမကဘုထာတော့ကြောက်လို့ပါလားပါပါအဲ့မပါတာဖြည့်တာတွေ့လားပြုံပြင်းနေလေလွယ်လွယ်လေးတွေဗျာ။ဟောအထိုးပိုင်အနေချက်။ဟောပြီးပြီ။အနေချက်ပြီးလား။ဟုတ်။သူနောက်ကအထိုးပါတော့ဝကြပြီးပြီဗျာဒါပဲ။ချိန်မရေးပြီးမလို့မရေးတော့ဘူးနော်။ဟုတ်။အထိုးပါတော့ဝကြ။အထိုးပါတော့ဝကြ။ဘုံမြင်မလိုက်ရေးလို့မရဘူးဒါတော့လာဘုံမြင်ဆိုရင်းနေတာဒါပြမထင်ဘူးပြန်လေးငန်းကပြန်ရေးနေအထောပါတော့ဝကြပြီလားအဲအဲ့မှာဂါကြီးကအထောပါဘူးလားပါပါအဝိဒါတော့ဝကြတွေ့လားဗျာပြီးပြီနောက်တချောင်းကျော်ကနံပါတ်3တော်ကြောနံပါတ်3ဟောမူးမလုံးမူးမလုံးတောင်းတောင်းဥစနိုဟိလာဥစနိုဘက်ကရလာတောင်းဒီဘက်ဥစနိုဘက်လုံလာကြောလုံးနေဥစနိုဒီနေရတယ်မလုံးရင်ဟိုအပေါ်ပြေးအောင်嗯哼呀我都能问我都能问懂你了那你要呼唤你呼唤你别怎么了啊搜你摸摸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 ခွေးချက်တယ်ပေါ့ပေါ့ဒီနော်နဲ့တူပါလားလေနံပါတ်3အဓိပ္ပာယ်ချက်ဟုတ်အဓိပ္ပာယ်ချက်တထဟိစသည်ဖြင့်
还多地的，起码再差六八六八，哎，那么八嘞，是哎八嘞多吧？这边这一些嘞。我看到这边切了大一沙地片。大大一沙地片，对啦。啊。大差弄七八多个家。哎，老李，哎，老李，嘛嘛，普通人比较，这看的嘛来着？哦，这台砖，我这老家伙轻轻当一的。大差是喏，七八多个家。哎，都没有人嘛？啊，我等到我都上班没得没工啊，啊，超八多个家偏的对了。哦。啊，那钱多包那边。哦。那咱们这弄不着要弄的。哦，那也可能是多。哎，老子侬哎，我阿托也弄嘛，我哩其他不，上面那点用他不，比如每天么都骗你们走了。他这也过是过。他这也过是过，他说是侬披露下的，今天接触这段披露下的。哎，不少几多没？南边呢？但是我们这里没得海鲜那边。南边呢？看我家个，看不看几部？看我家个。多大萝卜呢？少的呢？这边比来呢？多大萝卜呢？少的呢？这边比来呢？多大萝卜呢？少的呢？这边比来人，罗大罗伯纳，罗大罗伯纳，说的那这边比来人，这边比来人，这边过来边边吧，这边过来边边吧。这边过来边边吧。对了边。好。这边过来边边吧。哎，高级货架，高级货架，咱八大边，高级货架八大边边一百六标了，喏。啊。哎，都二个，哎，有点不？高级货架个八大边一边八葫芦，除了旁边我们都骗你们了。高级货架个。高级货架个。八大边。这边，这边吧，这边吧，葫芦，葫芦，对那边，好，多大萝卜呢？葫芦。多大萝卜那壶的？多大萝卜那壶的？多大萝卜那壶的？多大啊萝卜那不？多大南美里呢？多大南美里呢？破壁了，这边把路标那边。多大萝卜那壶的？多大萝卜那壶的？对了。啊。多大阿弥陀月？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 这边吧，这边吧，这边吧，呼苏罗的，这边吧，呼苏罗的，啊，多少别多少米路么弄呢？还是奥加伊，一公里多少米？另外嘞嘛嘞，五六条长条，多大半年嘞，多大米的呀？包括呀里头，米阿一片，对嘛嘞？多少些里呀？多大那么里呀？米阿一两片米，哎天呀，这个米阿一天也冇，一半呀，多大米做？那米五块钱还那边？啊，一半阿六嘞，阿六嘞还单批了呀嘞？一半呀，多大米？一半呀，多大米？一半呀，多大米嘛？对啦。啊。我家人上木里头也没，上木里头也开过那呢。我家人吧，我家人
Bakanda. Bakanda. Bakanda, Lilavia. Beya Abyabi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 .อีล่ะแล้วถูยิ้มไหมจิ้นวะจะเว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 โทษะเบโทษะเบมะเผยวิโรธิมะเผยวิโรธิออกตะจองจัวเอซอมมุเนมะโยยินออกกะออกกะตะจองจัวยีเมเนอัญญีเนอัญญีบลวยลือดิเปียมะลุกรุตะอักเกตะเทนเนลวยลวงจีบิเสดรงเป็ดเนลาลิมเมအဲဆိုအပုံလေးကြီးမြိုင်မလုံးအကိုမဖတ်ဖင်းနေရတာပဲဘောင်လို့ဆိုတော့သူကတစ်ခါလာဓာတိရေးနေတာဟုတ်ဟုတ်မင်းကြည့်ပါလားဦးဇင်းတို့ဒီနေ့လဲဆုံးစားတယ်မနေ့ကလည်းဘာစားမှာတော့ဆုံးစားမှာဟိုတပက်ခါရောဆုံးစားမှာရှိလားရောဆုံးစားမှာအဲ့ဒါကြီးချက်အော်နေဦးဇင်းဘယ်တော့ပြီးမှာမနေ့ကဆုံးစားပြီတပက်ခါဆုံးစားပြီအဖေနှောင်းကဆုံးစားပြီနောက်တစ်ပတ်ဆုံးစားပြီချက်အော်နေတေရော့ဖို့ဗျာမသိမင်းချင်းစားမှာပြီးပြီတွေ့လားဗျာမသိမင်းဆုံးစားမှာတခုနဲ့နေပြီးတော့အမဒါထက်တလေးတားကြီးရေတော့စောက်ကြည့်လိုက်မှကြီးဦးမယ်ပေတလုံးတော့ကြီးတယ်ခေါင်းအိတ်တော့ရရတယ်အဲ့ဒါယူဟာအဲ့လိုယူလာအဲ့လိုငါမကြက်နိုင်ဘူးပြီးရမလားဒလူလေးဖြစ်လာတာဗျာဓာတ်ပြင်းပြင်းကြီးလာတာနားလားဗျာနေ့အညီပြီးလားအဲကြောက်စရာမြေဆိုင်ကြောက်စရာအဲ့လိုဗျာဟိုမှာကြောက်ကတော့သူညဟိုလူချေတိတ်တဲ့ခါမှာအစာချာနေကြတဲ့လာချာတာကြောက်ချင်းကြောက်ချင်းနားသေးချောက်တယ်တော့ပြောနေတယ်လို့စံစီပန်ကြီးရှာချောက်တာလို့ဟိုမှာမြန်ကြွတ်တဲ့နေတော့မှာနေ့အညီပြီလားဟုတ်ဆက်ဆက်ဦးအံ့အဲဦးတို့ဝကြတွေမှာဆက်ဆက်ဦးအံ့ဆိုတဲ့အနှစ်ကလေးတွေပါလိမ့်မယ်စစ်ထဆိုတဲ့ပုံစံမျိုးလို့ဟုတ်လားဗျာစစ်ထနော်ဟုတ်အဲ့ဒါအဲ့လိုဆက်ဦးအံ့ဆိုရင်ဆက်ဦးအောင်တို့ကဝကြအနံမြတ်တော့ဘာတတ်တော့ဆိုတော့ဝကြရံပါတဲ့အဲ့လိုတတ်တာအာရံပဆိုဆက်အားထုတ်အောင်လို့ပြောတာဟုတ်လားဗျာဒီတပုတ်ကိုထုတ်ဒီတပုတ်ကိုဝိကျုဆိုပြီးပြီအဲ့ဒီအရာတွေကောက်ပြီးပြီသူနဲ့ပတ်သက်လို့အကြောင်းအရာတွေဇလန်းစရုပ်တွေပြောပြခြင်းသေးတယ်ဆိုအခြေပြောခြင်းတွေဆက်ပြောအောင်လို့ပြောခြင်းတွေပြောလာဗျာဟုတ်အင်းကဆက်ပြောကြအောင်ဆက်ပြောပြအောင်မယ်ဟောလူလည်းပြောတာဟုတ်နားတော်မပြီးသေးဘူးအဲ့လိုပြောတာဗျာအဲ့တော့ကျွန်တော်စာထဲကျတော့ဆက်ဆက်ဦးအံ့တွေ့လာဗျာအဲ့လိုဝကြမျိုးဒီသဘုံနဲ့ပတ်သက်တဲ့အသေးပေတွေမပြီးသေးလို့ဆက်လက်ဖွင့်တာမလို့ဘာလို့ခေါ်တော့ဝကြရံပါဝကြရံပါဝကြရံနော်ဟုတ်ဝကြရံပါစဆက်ဦးအံ့ဟုတ်ဤလားဗျဟုတ်အနေပေးတော့အနေပေးတော့ဤလားဗျဟုတ်ဟုတ်လက်သေးကုန်းနဲ့ရေးမယ်စေတစေတစေတအဲတောင်းဝင်အောင်ကထားစင်လို့ဆက်လိုက်ထားစင်လို့အောင်ကရေးလိုက်ဘာဖြစ်သွားတော့စစ်ထစစ်ထအဲ့လိုတပ်ပုံတွေကိုမကြားဘူးပဲနဲ့ရေးတတ်ချင်လို့ရှင်အဲ့လိုတပ်ပုံစစ်ထအဲ့လိုတော့မပြောအောင်အဲ့ကြောင့်ဟိုဘက်ကစာတုံးရင်စာတုံးဆက်သက်စစ်နဲ့တော့ရေးပြတတ်တယ်လားဗျာအဲ့လိုမလုပ်အောင်မဖတ်ဘူးတဲ့လူမမြင်ဘူးတဲ့လူရေးတတ်တယ်ပြည့်ရှင်အပေါ်ကအလုံးမဆပြီးတော့စေတမျိုးအောင်ကထားစင်လို့ဆက်လိုက်ဆိုတော့တော့စစ်ထဖြစ်သွားတယ်လားဗျာအဲ့အဲ့လိုတင်မုံတင်နီးရလည်းရှိသေးတယ်။ဒါလေးတော့မရေးတတ်ဘူးလားကွာနဲ့သွားငေါ့နေလို့။လက်ခါရေးတတ်မလားဗျာ။ရင်းနေရလူတော်မှာအဲ့ပါဠိရင်းနေရလူတော်မှာမမျိုးလို့ပါဠိရေးခိုင်းမရေးတတ်ဘူး။အဲ့ရေးတတ်ချင်အဲ့တိုင်းဟိုအဆင့်ကိုအရင်မပြောအောင်အပေါ်အလုံးနဲ့အရင်ဆောက်ရေးရတယ်တွေ့လားဗျာ။အဲ့တင်မုံတင်နီးတော်ရသွားငေါ့နေမင်းဒါလေးတော်ဒါလေးတော်နဲ့သူတို့ကလည်းအတိုင်းပဲ။စားစဲဦးဝဟုအနှက်ပြေးတော့ပြီလား။စစ်ထပါတော့စစ်ထပါတော့အဲ့လိုဝကြမျိုးအဆက်တော့တိတ်သာရေးတော့ကပြန်ခွင်းလိုက်စစ်ထဆိုတဲ့ပုံမျိုးမှာစဆက်ဦးဟန်တို့အဲ့လိုအနှက်ပြေးတဲ့ဝကြမျိုးကအဲ့ဒါဝကြရမှာဝကြဟုတ်လားမင်းဟုတ်ပါတော့ပြီလားဟုတ်
ตุ๊นองก็ยีบ่เวจาเวจาบาโดเวจาเวจาติบาโดเวจาติบาโดเวจาติพุทธะโพอิพุทธะโพอิพุทธะโพอิอธิบดีโกสะพ่นตัวจองอธิบดีโกสะพ่นตัวจองสะพ่นอย่างมันปี้ดิโลสะพ่นตัวจองอ๋อมีล่ะอ๋อစက်ဖွင့်ပြတာစက်ပြောပြတာဘောလားဗျာ။ဒါသူတို့အထက်ကရာဖွင့်တီကဖွင့်လို့ပြောလို့ဖွင့်လို့တင်ပြတာသူတို့အသုံးနဲ့တင်ပြောတာအမှားထပ်ပြောပြတာမဆုံးသေးလို့ဆုံးအောင်စက်ပြောနေတာအဲ့လိုပြောတာနားရလားဗျာ။ဟုတ်။စက်ဖွင့်တော့ကြောင့်ပြီလား။ဟုတ်။စက်အားထုတ်တော့ကြောင့်ဟောသူတို့ကြတော့အဲ့လိုအားထုတ်လို့သုံးတယ်ဗျာ။စက်အားထုတ်တယ်အဲ့လိုသုံးတာ။စက်အားထုတ်တော့ကြောင့်စက်အားထုတ်တော့ကြောင့်ဟဲ့အားထုတ်ကိုပါဠိဘာသာလိုအာရမ္ဘအားထုတ်တယ်လို့လားဗျာ။ဟုတ်။စက်အားထုတ်တော့ကြောင့်ပြီလား။ဝัจာရံဘဝัจာမိဝัจာအရံဘဘဝัจာရံဘဝัจာမိဝัจာရံဘဝัจာမိဝัจာရံဘဝัจာရှာရပါလားဟုတ်စစ်ထပါလိမ့်မယ်စဆယ်ဥက္ကလို့ပြေးလိမ့်မလို့လားဗျာဟုတ်အဲဝัจာဘဝัจာတော့ဝัจာရံဘဝัจာဝัจာရံဘဝัจာမိနော်ဟုတ်အဲ့တော့ဝัจာရံဘဆိုအဲပေါ်သွားပါလားဟုတ်နောက်ပက်ခံတော့ပြောမယ်ဗျာဟုတ်ပါကြီးမယ်တပုတ်ပြီးတပုတ်ပြပက္ခန္တရတပုတ်ပြီးတပုတ်ပြပက္ခန္တရပက္ခန္တရတပုတ်ပြီးတပုတ်ပြပက္ခန္တရအသုံးလုံးမတက်တယ်ကနဗရဏဆရာကြီးတပုတ်ပြီးတပုတ်ဆိုမှတော့နောက်တပုတ်ဆိုမှတော့ပဒန္တရဘောဗျာနားရလားဒါအန္တရနောက်တပားနောက်တပုတ်အဲ့ဗရန္ဒရာအဲ့ပက္ခန္ဒရာပဲအဲ့ကြောင့်ဆာယံသာပက္ခန္ဒရာဆိုအတကြီးဖြစ်နေဘာကြီးပါလိမ့်မဖြစ်နေနာမဟုတ်ဘူးဥမာအရဟံပုဂ္ဂိုလ်ဖွင့်ပြရင်တမသာမုဒ္ဒုံပုဂ္ဂိုလ်ဖွင့်တယ်တွေ့လားဗျာဟုတ်ဒါမို့အန္တရအဲ့အရဟံဆိုတဲ့ပုဂ္ဂိုလ်ရဲ့အန္တရအခြားမြင့်အန္တရအခြားမြင့်မဟုတ်လားဗျာဟုတ်ပက္ခဆိုတာတမသာမုဒ္ဒုံတပုဂ္ဂိုလ်ဖွင့်တယ်ဗရန္ဒရာတွေ့လားအဲ့တော့သူကဘယ်လိုသုံးတာတော့ပက္ခန္ဒရာတဲ့နောက်တစ်ဖို့နောက်တစ်ဖို့ဖွင့်မယ်ဆိုတော့ဘာတစ်ဖို့မှမတူတွေ့လားဗျာပြောတာကိုောက်ဘယ်အဲဦးဇင်းတို့ပြောတာဟိုအလင်္ကာရရလို့ဟိုအတက်တွေလွန်ပြီးတော့ငါတို့ဒီကောင်မရှင်ကဇကပြေနဲ့အဲဗဟီလိနဲ့နဗီလိနဲ့အဲ့ဒါကဗျာနေငိုင်းနဲ့သွားပြီးတော့ဆေးလိုက်တောင်းမယ်ဆိုပြီးတော့သွားတောင်းတာခါတဝေတီထားလို့နောက်ဘက်ကဝါဆဲဆိုတော့ဟိုဆောက်ရဲနားထောင်နေတာဒီကောင်ဘာလာကြောင်တာပါလိအောင်မင်းတာပဲနားထောင်နေတူတွေ့လာပြဲဟာခါတဝေတီထားလို့လေခါခွေးရှိရတဝေထိုးရေးတဲ့နောက်ဘက်ကဝါဆဲဆိုတော့ဆေးဖြစ်သွားတွေ့လာပြဲဟာဟာဂဗလန်ရပလန်တခွန်ပြေးပေးပါမလဲဆိုဟောခေါင်းတကယ်နေဘာပြေးမှမသိမပြေးတော့တွေ့လားဗျာအတက်ကျူးတော့ဟောဘာပြေးမှမသိတော့ဆေးလေးငါဟောရိုးသောသောပြောလိုက်ပြီးလားဗျာဆေးလေးငါတော့ရှင်လို့ဆေးလေးတလေးတော့ပြေးတော့သူပြေးတာပြောလားဗျာအဲ့လိုဟောဗျာဗဒန္တရောဘယ်လိုပြောထားတာတော့ပက္ခန္ဒနာတော့တပုတ်ပြီးတပုတ်ပြတော့တိုက်ပြောပြရတာနော်အဲ့ရှင်ရအရဟံဖွင့်တဲ့နောကတမ္မတော့ဖွင့်နေဆိုရင်နောက်တမ္မတော့တော့ဘာကြတိဘာဝကြတော့ပက္ခန္ဒရာဝကြဘောပေါက်လားဗျာနောက်တပုတ်နော်နောက်တစ်ဖက်ကမဟုတ်ဘူးနော်ဟုတ်တို့ဘက်ခါတို့သုံးတယ်။ဘယ်ဟိုတဘုတ်ပြီးတဘုတ်ပြဘက်ခန္တရပြီလား။ဟုတ်။နောက်အောက်ကအရာကောက်ပြဘက်ခန္တရအဲအရာကောက်ပြတော့ဘက်ခန္တရမဖြစ်တတ်ကြအောင်လွယ်လွယ်လေးနဲ့အရာကောက်ပြဘက်ခန္တရဘက်ခန္တရဝဇာရံဘဘက်ခန္တဆိုနေမှာဘက်ခန္တကိုသင်နေတာနော်ဘက်ခန္တရဲ့အကျေရဘက်ခန္တရဘက်ခအန္တရတွေ့လားဗျာ။ဟုတ်ရာကောင်းပြပက္ခန္ဒရပြီလားဟုတ်ဥမာအဖြင့်ဘုဇတိတိဘုဒ္ဓောလူဝိဇုဆိုပြလိုက်တယ်အဲ့ဒါဝိဇုတပက္ခတွေ့လားဗျာသူတို့မြန်ဝိဇုတပက္ခအဲ့လိုသုံးတာနော်သူတို့ပက္ခတို့သုံးတယ်အဲ့နောက်တစ်ခါကျတော့အဲဘာလဲဘုဇတိတိဘုဒ္ဓောတဲ့အဲဘုဒ္ဓောဆိုဘယ်သူလုံးနဲ့ဘဂဝါတဲ့မြတ်စွာဘုရားပြောတာဒီဘဂဝါရာကောင်းပြတယ်တွေ့လားဗျာအဲ့လိုနောက်ထပ်ရာကောင်းတင်ပြရင်အဲအစောနာကကဝိဇုပြတယ်အခုကရာကောင်းပြတာမဟုတ်လို့ရာကောင်းတပက္ခဖြစ်သွားပြီအရာကောင်းအန္တရာတမျိုးဖြစ်သွားပြီဒါလိုပြောတာနော်အဲကြောင့်အရာကောင်းပြရင်လည်းဘာပဲတော့ပက္ခန္ဒရာအဲ့ဒါပဲလေဦးဇင်းတို့အရာကောင်းပြရတယ်ဆိုတာဥမာပြမတူဘူးလားစိတာနိဣန္ဒြိယာနိအနေနတမနေနသောယံစိတ္တံတရီယောတဲ့ဣန္ဒြေကိုအောင်တယ်တဲ့ဒါလိုပြောလိုက်တာဣန္ဒြေအောင်တာဘယ်သူမှလည်းမသိဘူးတွေ့လားဗျာ
哎呀，牙膏别的都没弄了，对了。啊。牙呢？因为红的，不能标了。喽，牙毛路线因为没红污的，因为就是黑色的，那差别已经了，不看你把口袋比着嘛。我因为就是标了，对吧？那那那，因为就是那那木差距也没弄，因为奶奶对了别。啊。啊，因为奶奶牙呢对了别。啊。牙说明不行，因为奶奶多的。好嘛，那我牙都搞别了，对了。啊。因为奶奶多了，不偷东西嘛，对嘛，走路。Alu, ya kau biar lah, nak dapat kah, no? Wujud soalnya kan, si dani indri yang ni, ni nanti mana ni, to yang si indri yo, itu ya wujud dapat kah, tu lah. Naga ya kau, tamen orang ya kau biar dapat kah, tu lah biar. Alu dapat kah, ubah tu lah. Antara nauta, dapat tu, dapat kah, dapu, dulu biar tu lah biar. Ya kau biar lebaru, bukan dara, nak kuji, dan ni kah biar bukan dara.那就说，牙膏比较不看得那些孬嘛，这在国内也没别。牙膏就别的不能，你那比较容易说。牙膏比较不看得那些孬嘛，喏。啊。第五是呢。第五是呢。哎，你不沙地被伊拉来。他哩呀，你讲你个等人对了么？你个我说喏，多大多笨呐，爬路多大天马龙，到底用表哪对来比呀？我这人多拍多，哎，等到家里来爬表嘛，你没得有？刘先生啥的？哎，刘先生啥来办？哎，下个表来比呀？我嘛那边，哎，第，哎，马龙第一天，第一天家一单刘先生，我那做了，第一天有表了，刘先生做了，第一天都没。第五层呢，买来吧。第一米一的，对了没？哦。那但牙膏比较难有。但你别个别看着那块是哇，啥的，哇！但你个那胶多么啦？哦。那路里边也没，把我家的肉，别看着那我家，好不啦没？哦。土，我这讲叫这边，土，我家人吧。我家人吧。别看着那。那我家嘛，不看得啦。那我家呢？那我家呢？哎，那我家嘛，多大罗本那路，他们没来路线，那么带一把的别，白家阿别比的对了别。啊。都我家人吧，不看得啦。那我家呢？没啦。啊。多大罗本那？哦，我都没得没工。多大罗本那？多大罗本那？多大阿弥顶？多大阿弥婆巴娑罗耶？多大阿弥婆巴娑罗耶？那起码不如伊拉罗。我家人把白看着，白家巴来罗。阿比亚比，阿弥婆巴娑罗耶。阿弥婆巴娑罗耶。伊拉？啊。伊比比亚，阿比亚比罗，这伊没？格片人家说，如果你伊拉是说，阿片比的多的，阿片比的多的，阿不里布纳多的，阿不里布纳多的，那米婆亚的，哎，那我讲婆看的，那米婆嘛嘛亚的，他们一路没工啊，没来嘛没有，真的嘛都看到没的。咱们没来那片场，咱没来片，没光来的。咱们他妈路窄也没来片的。阿不里蒙那多大？那米破亚的。阿不里蒙那多大？那米破亚的。阿比亚比达是说没比那难呢？阿不里蒙那说没比少呢？我们那片，这个是亚个，阿兰布耶这边有大分比罗，那么咱布达布耶这边没分有是多钱？布里亚蛮难杀的，布里亚蛮难弄的啦。啊。阿都么？啊，什么呀？阿兰那婆呢？他妈他母那这边叫么婆那屋了，他说这边没那那屋了，对了边啊，包里没四十多屋了。阿说什么？阿边比他多少点呢？阿兰那里接单对了。啊，那个阿不里婆那说什么？是的，公路古巴是的。什么？阿兰那婆呢说，那个十八张奖对的，公路里面别送队伍对了。啊，阿讲他不为他不碰下来对了，他不为他不碰下来多，他家公路古巴中送四样碰下来多，
စစ်ဆက်သွားတော့မစစ်ဆက်ပါဘူးဆိုတော့အပြာပြိတာဒေါသမတင်တော့ဘူးလေလားဟုတ်တော့ဘောလားဟုတ်ကိုဘုတ်လုံးပြီးအောင်ဖွင့်ပြလိုက်တော့ဟာကိုတော်ဖွင့်ထားတာမပြည့်စုံပါဘူးလို့ပြောမယ်အပြိပုံနာဒေါသလည်းမတင်တော့ဘောလားဗျာဟုတ်ဒါလည်းမဖွင့်တော့တင်တယ်နော်ဟုတ်အန်တော့အစာမရင်နေနေရင်းနေပြည့်စုံကြီးရတယ်လို့ပြောတာတွေ့လားဗျာအဲ့လိုဆိုလို့တာတော့ဟုတ်လားနောက်ကိုတော့ရံပြည့်စုံပါဘူးကဲတရဏဂုံသုံးပါဘူးပေါ်ပြသားမအောင်ဆိုတော့အဖေရတရားပေါ့ကွာအဘကျန်းနေတော့တန်ငါကျန်းငါကျန်းတော့ဟုတ်လားဗျာဟေးအဲ့လိုဖြစ်မစိုးလို့မျက်စောဗျာဟိုအဲစတီတဲ့ပုံကိုယ်တွေဒီမြောင်းနေမှာတန်ငါတို့မုံနာတီးတာစော်ကားတာလည်းမပြောနဲ့တရဏဂုံစတူစယူရဲရဟိုဒွေပါစိကတရဏဂုံယူရဲနိုင်ငံဖေရနဲ့တွေ့တဲ့ခါကျတော့အဲတပုဒ္ဒနဲ့ဗန္ဒီကဖခင်မေခင်ရှင်ပါပေးနေပါဆိုဆန်တော်လေးရှေ့စုလို့ပေးခဲ့ပါတီဆန်တော်ရှေ့စုနဲ့သူနေမရမှုပဲနဲ့မေခင်တရားလေးပေးမှသူဒုက္ခလေးလွတ်မြောက်ပါကြီးကိုတောင်းတာကောအမကျုံဆန်မလေးပေးခဲ့ပါလေတွေ့လားဗျာအဲဖခင်ခေါင်းနာကနှုတ်ပေးလိုက်ရတာမှရှင်းတော့ဒီလိုချောင်းနှုတ်ကြတော့နားပါလေဆိုရှေ့ချောင်းတော့နှုတ်ပေးလိုက်ရတာတွေ့လားဗျာအဲကျတော့သဘောတူကြသွားပြီဘာလို့ဆိုလို့တော့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိဒုတိယမိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယမိဓမ္မံတရဏံကိစ္ဆာမိအမှန်ကန်လဲပါဘူးတွေ့လားဗျာနန္ဒာလေးဆိုရတဲ့နိုင်ငံဖြစ်တယ်လို့ပြောနေပြီ။ယူတဲ့ကောတို့ဘာစိရတဲ့နဘော။အပြပြီးသားဒေါသအပြိပုဏ္ဏဒေါသနှစ်မိဖော်ရသည်တွေ့လားဗျာ။ဟုတ်။အဲ့လိုဝဲကြမျိုးအနှစ်ဝဲကြမှာနော်။ဟုတ်။ပကန္တရာဝဲကြအဲ့ဝဲကြရမှာဝဲကြနဲ့ပကန္တရာနှစ်ဝဲကြမှာဘယ်နှစ်မိဖော်မနော်။နှစ်မိ။နှစ်မိဖော်မဲ့ဒေါသရောပနာလို့ပုစ္ဆာလေးပါလာတွေ့လားဗျာ။ပုံသေးနည်းနားလားဗျာ။ဟုတ်။နောက်ကပုံသေးလို့ရေးတော့ပုံသေး။တခြားချက်စမ်းစမ်းနေဦးမယ်ပြောရမှာမဟုတ်ဘူး။ဘာတင်ကောင်းမလို့ချက်စမ်းစမ်းနေဦးမယ်အဲ့ဒါပဲ။ဆောင်မိုးထဲမှာကြတော့မဆန့်လို့အပြာပြည့်ရင်ရေးရတာဗျာမှန်တမ်းဆက်ဘူးဆိုမပြည့်စုံဆိုတဲ့စကလုံးနဲ့တူတူပဲမလို့နှစ်မျိုးရေးရတယ်တွေ့လားပုံသေးရပါလားပုံသေးရမှာနော်အဲ့တော့ဘာမှနောက်တော့ရှင်နေမျိုးလို့ဒီလိုဘိတ်ကရောဘတ်တော်ရင်ပေါ်တယ်အဲ့ဒီလိုဘိတ်ကလာလာဆိုတော့အဲ့ရောဘတ်တော်တွေကတည့်ရတရားတအားကြွတော့နေမီးတော့မှာတအားကြောက်ရတယ်တော်တော့အမှန်ကညာအဘေသာတယောက်ကအဲ့လိုပဲဒီဟုတ်ခက်တုံးကတော့မှန်အိမ်မရှိတာဓာမီးမရှိသေးဘူးမှန်ရင်ထုံးပြီးတော့သွားရတာအဲ့တော့ကင်းလဲတဲ့ဆက်သားတွေတွေ့တော့ဖေကောင်ပါတို့ဒီတော်ကြီးထဲမှာမီးထုံးတာတော့ကွာသူတို့ဘကဒီစလုံးစကားပြောတာဘူးဗျာမှက်လို့ထဏလိရေမိုက်လို့ကလည်းပါသေးတယ်လိရလည်းပါသေးတယ်ဆိုတော့ဟောက်ဝိုင်းရတာပါအမှကာလည်းကြိုးကြည့်ပြီးတော့ကာလည်းပေါက်ပြဲပြီးတော့စိတ်ုံတင်ထားရတာအဲ့တော့ဟိုသူတို့အရက်ကမကျေနပ်လို့ဘူသွားတယ်နော်ပေါ့သွားတယ်တော့ခါကျတော့ဘာဖြစ်လို့မသူကရိုင်းပြလို့ကျွန်တော်တို့ကရိုက်တာကျွန်တော်အပြစ်မဟုတ်ဘူးနဲ့ဟိုအောင်တွေလည်းကင်းလေတဲ့စစ်သားတွေလည်းပြောတာပေါ့အဲတော့ဘူကသွားမိတာနေဦးမင်းတို့ဒါကြောက်ချက်လည်းမသိငါအဲ့ကောင်မေးစီအောင်မဲစိတ်ုံတက်နေတာမင်းကအဲ့ဒါဟိုမှာဘာလို့မေးထုံးတာလို့ပြောမင်းကဘယ်လိုပြန်ပြောလိုက်တော့အဲ့ဘုရားတရားနားထောင်ကြည့်ပါလားမက်လို့မိုက်တာပြောတာလီးရေတယ်ကဲကဲသူတို့မှောင်နေမပြောဘူးတွေ့လားဗျာဘယ်လိုပြောတာတော့အတိုင်းပြောတာတွေ့လားဗျာတော့ခမရလို့ပြောတာဒီလိုဥစဉ်တို့ဒီဘက်ကအရက်ကဆိုခမရတွေ့လားဗျာကျွန်တော်မှောင်လို့မှောင်နေလို့ပြောတာပါခမရလို့ပြောတာဗျာဒါပေမဲ့ကိုကစကလုံးကအဲ့ဒါမထုံးတတ်တော့ခါကြတော့မှမိုက်လို့မဲတာပြောတာလိရေဆိုတော့မှဘိုးတော်မအစဲခံနေတယ်ထင်သွားတာအဲမင်းရိုက်တာကောင်မင်းတတ်ပြရမှာတော့မှရိုင်းလို့ရိုင်းနိုင်မဟုတ်ဘူးဒီဘက်ကအတိုင်းပြောတာနားလားဗျာဒီမှာမှယောက်ျားလေးတွေမပြောတတ်ဘူးအဲ့ဒါအဲ့လိုကြီးဗျာအဲ့တော့သူများမသုံးတဲ့စကားသွားဆုံးတာမပြတ်တမ်းတက်တာတွေ့လားဗျာဦးဇင်းတို့စာရည်လည်းအဲ့လိုပါပဲခုမှတပုတ်ပြီးတပုတ်ဆိုပက္ခံဗဒံတရဆိုပြီးပြီဟုတ်လားဗျာပက္ခံတရရယ်ကဲတွေ့လားဟုတ်အဲ့လိုဆက်ဆက်သုံးတာဒီမှာလည်းပဲအာကဲ့ရဲ့လို့ရှင်ရင်နေတာဝက်ကြချင်းမွန်းရင်ပတန်တာဝက်ကြလည်းရဘူးလားရပါဗျာအဖက်ကြီးတော်တုံးတမ္မာဝနာဝက်ကြတယ်တွေ့လားဗျာဟုတ်အတန်းကြီးတမ္မာဝနာဝက်ကြအောက်ကကြီးတနီးအာရုစေအာရုဇာမင်းစွဲနေခြင်းမင်းအာရုဇာတဏီအာရုဇတဏီအာရုဇဇာမင်းစောနော်ဟုတ်ဘက်ကတောင်းဝင်းဘူးအာရုဇတအဲတောင်းဝင်းကိုအောက်ကမှာအဋ္ဌလို့အနဲ့ပေါ်လင်းအောင်အထားစလို့လည်းဆင်းလိုက်ဒါပေမဲ့ပုံစံဇာမင်းစောကြီးဖြစ်နေတယ်ဗျဖတ်တဲ့ခါကျတော့အဲဇာမင်းစောမျိုးစာလုံးရက်ပင်စာလုံးရက်ပင်နဲ့ဇာမင်းစောနော်သွားတူနေတာနော်အဲတော့အာရုဇတ်ထအဲ့လိုမဟုတ်ဘူးအာရုဆယတ်ထဘာလဲတော့အာရုဆယတ်ထနေလားဟုတ်အာရုဆယတ်ထဝက်ကြမင်းပြောတဲ့အနေအထိပဲယူတဲ့အထအနေအနေအထိပဲယူတဲ့အာရုစင်ငါမကြိုက်ဘူးတဲ့အဲ့လိုပြောတာဗျဥမာဖြင့်တောဘကကွင်လေးပေါ့ကွင်လေးပါဆိုခေါင်းပုတ်လိုက်ဖင်ပုတ်လိုက်သွားလုံနေတာကွင်ပေါက်စားလေးပါဆိုပြီးတော့ဖခင်မင်းအဲ့မရမ်းတာတောဘကကွင်ပေါ်နေရမ်းတာဖြစ်တာဟုတ်လားဗျာဟုတ်မင်းတို့ဖင်ပုတ်လိုက်ခေါင်းပုတ်လိုက်သွားလုံနေအဲ့ရမ်းတာကြီးတဲ့
အဲ့တော့ငငယ်လေးပဲရှိသေးတယ်ဒီလိုသားလို့ရှိသေးတယ်မြည်လို့ပြောတာဆိုငါဖေကမကြိုက်ဘူးတဲ့ပြောလာဖေကရဟနာကြီးတဲ့ပြောလာဖေကရဟနာဆိုတော့မထေကြီးတဲ့ဦးဇင်းတို့နဝထေမြေစိမထေတော့မဟုတ်တဲ့လားဖေကမထေကြီးတဲ့မဘလုံးမထေဆိုတော့ထိတာဆိုခိုင်းမာတာမတုံတော့တွေ့လာဖေကဦးဒီမှာဂျိန်းကနေမိုးချုပ်ပြကြည့်လိုက်ပါလားအာဦးဇင်းတို့လည်းဂျုံးမြောင်မှာတွေ့လို့ထပြမှာတွေ့လာဖေကဟိုမလို့ဟူတွေ့လာဖေကတောင်းချုပ်ချပြီးတော့တင်းကြီးနဲ့တွေ့လာဖေကမထေကြီးတဲ့မင်းတို့လည်းမိုးချင်းတော်ပြောနေမှာဟိုဟိုအစွမ်းတော်လိုဝုံကနေရေဦးခွဲစားကြာတန်တော်ပြောတော့မင်းတို့ကတော့တုံ့လို့ကုန်တာတော့တော့တမ်းမိုးကြီးတာတွေ့လာပဲရမင်းတို့ကသူ့မြန်သွားပြီးတော့မှကိုင်ပေါက်ဆောင်သွားလုပ်နေတာတော့မှအဲ့လိုမျိုးပြောတော့ငါမကြိုက်ဘူးတဲ့အာထုစိတ်တွေ့လာပဲရရုစုတော့နှစ်သက်တာမကြိုက်ဘူးတဲ့အဲ့လိုဝါကြောင့်မျိုးတွေပြောတယ်အဲ့တော့ဂရဟဝါကြောင့်နဲ့တွေ့ရက်ကသမ္မာဝဏနော်အမှန်တော့ချင်းမန်းကဲတော့ပြောတာနော်ဟောကြီးပြအကရာဝကြအောက်ကအနွားရဝကြအနွားရဝကြနဲ့တွဲဝကြဗျာတိတွေကဝကြရှင်တိတွေကဝကြဗျာတိတွေကဝကြပြီလားဟုတ်ဖလောက်ဝကြရဲ့နောက်မှာသသိကုနေနဲ့ဟိတ်နောက်လို့ရတာဖလောက်ရှားခင်နေဟိတ်ဆိုတာအကြောင်းပြကာရဏကာရဏဥစ္စလုံးပါဠိမှာဟိတ်ပတ်နေရည်ဟဲ့လားဗျာတော်တော်တို့တတာတို့အဲ့ဒါနေရည်တယ်ဗျာဘာလဲတော့ဟိတ်နောက်ဖလောက်ဝကြဆိုဘယ်နောက်မှာတော့ဟိတ်ဆိုအကြောင်းပြချင်ဟဲ့လားဗျာသူ့နောက်ကဝကြပြောတာအဲ့ဗျာတိတိကဝကြနောက်ကရည်နပါလလလေးရှားတာဥစ္စလုံးဗျာတိတိကဆိုဆန့်ကျင်တာဆန့်ကျင်တော့ပါဠိဘာသာမှာဘာနဲ့ဆန့်ကျင်တာတော့ဆိုတော့နာလေးနဲ့ဆန့်ကျင်တာဟုတ်လားဗျာဟုတ်အမြင်သွားတော့လေအာနာကိစ္စာမင်းငါမသွားဘူးဟောနာနေတွေ့လားဗျာဟုတ်လုတ်လေမလုတ်ဘူးနာကရောမိတွေ့လားဗျာဟုတ်ဗျာတိတိကလည်းဆန့်ကျင်တာလားဆန့်ကျင်တာဘာနဲ့ဆန့်ကျင်တာတော့နာနဲ့အဲ့နာဘာလို့ဝကြဘာဝကြတော့ဗျာတိတိကဝကြဒါပြင်နာမှာဘာလို့ရှိရဝကြဘာဝကြတော့အနာရဝကြလွယ်လွယ်လေးတွေတွေ့လားဗျာဟုတ်ဆန့်ကျင်ပဲတွေ့တယ်သင်္ခေပဝိထာရကာရဏဆိုဖလအကြောင်းအကျိုးဟောအဲ့လိုဟုတ်ကဲ့ရတဲ့တောင်မောင်နှရှိမွန်းနဲ့အနွားရဟောနားမပါဘူးစီလိုသာပြောတယ်အနွားရဆိုတာနားမပါဘူးနားမပါဘူးဆိုတာအဲမင်းကသွားလို့လိုက်တယ်တမဘုရားဆိုဟောနားမပေါက်တယ်လားဗျာမလို့တော့ဘာဖြစ်တော့ဘာဖြစ်ရှင်လို့ညာဖြစ်ရှင်လို့ဆိုတော့ဒါဗျာတိတရားဖြစ်တော့ပြည့်လားဗျာအဲအဲ့လိုလူလေးခွဲရတာနော်ဘာကြီးအသက်သာနေလိုက်ခွင်းနေလို့ဦးစင်းတော့အဲရောဟောကြီးနွားရဝကြအောက်ကဒန်လီရဝကြဒန်လီရဝကြဗျာတိတကဝကြအောက်ကဒန်လီလီဆိုတော့လာကြီးအောက်ကဟထိုးလေးနဲ့ဒန်လီကရဏဝကြပြီလားဗျာသူနကလက်သေးကွင်းလေးနဲ့ဟိမှန်ဤအဲ့လိုပေးတဲ့ဝါကြမျိုးပြောတာဟိမှန်ဤဒန်လီဆိုတာခိုင်မြဲအောင်ကရဏထထောက်ခံပြတာဟိမှန်တယ်ကွာတဲ့ဆိုထထောက်ခံတာဟုတ်လားဗျာဘယ်သူလဲတယောက်ကပြောလို့ရှိရင်သူထထောက်ခံပါတယ်မှန်ပါတယ်နဲ့ဆိုအဲ့ဒါကိုပြောတာဗျာဒန်လီကရဏဝါကြဆိုအနှစ်ထဲမှာကျတော့ဘယ်လိုပါလဲဟိမှန်ဤလို့ပါလိမ့်မယ်တွေ့လားဗျာဝါကြရှာတော့အောင်လို့နော်တမ္မဝနာဝကြနောက်မှာကြတော့ဥစ္စလဘာလေးရေးထားမလို့ဆိုတော့ရေးထားပေါ့တမ္မဝနာဝကြနောက်မှာပါဏတော်လေအတော်လေးလို့အနေပေးတဲ့ပါဏမျိုးပြောတာဗျာကွင်လေးဒီကွင်တော်ပါကလေးဒီခုနှစ်သားဖြစ်တော်လေအရဟံရေဝတ်တော်ထူးထူးဒီရဟန္တာပုဂ္ဂိုလ်ကြီးဒီသာလင်ဒီတွေ့လားဗျာမင်းတို့တန်ငယ်တွေထင်နေတာငယ်တွေထင်နေပြီမဲ့တဲ့နော်ကျစကားလို့ပြောဒါပဲမဟုတ်လားဗျာအင်္ဂလိပ်တင်မှာ BUD ဘတ်ဆိုတာဗတ်ဒါရင်မဲ့กว่าတဲ့အလူတော့မပြောနဲ့กว่าတဲ့ဟောအဒီလိုပါဠိရာကြတော့အလူမရေပနလို့ရေးတယ်တွေ့လားဗျာမြန်မာကြတော့တော်လဲလို့ဘာသာများရတာခုနှစ်နှစ်အရွယ်ငယ်ရွယ်တော်လဲတွေ့လားဗျာဟုတ်ခုနှစ်နှစ်အရွယ်ငယ်တော်လဲတဲ့အရာရေဝတ်တော်တဲ့သူဘုကရဟနာကြီးရဟနာကြီးတွေ့လားဗျာဟုတ်အဲ့လိုလည်းကြည့်ဟိုတော်ပေတွန်းနာလားနေရွန်းနာလားဟာဒါဆိုလူကြီးဆိုအကြံတော့ခါလီကုန်းကုန်းကုန်းနဲ့သွားပြန်ပြီ
你的等于走路前，刚你家来表，哪里来弄的？所以，我那天没有把多少的人骗你们走路那边。十一新节目没新节目呢，几个快呀了，哪那边？我说话，新节目没新节目呢，多快你都不要了，那边？那边路没交多少表了？别等个到礼拜，把我家路都要弄弄。为啥到我家弄嘛？家路在等个那多少了？二拖吧。哦，我说话在等什么？二拖吧，那边那边？还讲等个把为啥到我家来吧嘞？军刀我家做包不啦？当地我家，当地个人我家，对啦。当地我家我家没，阿爸个刀我家。阿爸个刀我家。你说，都那个大爸个地，到底谁的？大爸个地，个人我家。大伯哥，你看那我家，比那边。嗯。对了，那在国内，嘿，乌巴马少，天安比亚乌恩，嘿，这乌木龙喏，还路边的国家没有，嘿，乌巴马少，天安比亚乌恩。他阿当是户外菜屋啊，黑菜屋啊，底下屋嘛上天阳边屋啊偏里的，住你妈不？阿都哪里买的？天阳边屋啊没住屋，这里里的多，天阳边屋啊，对啦？哎，我把生意没，黑气也差吧？黑气也差吧？黑气也差吧？哎，六七十八了，这新苗嘛，标了六十八。啊，他把六七十八了，五嘛上标了，然后，个老弟就是标的更多，标的更多了，五嘛了。五嘛。五一六七十六，一万六八了，六千五百嘛喏。啊。他一买六多，五一一万六东北的片，哎，黑的东南边的。一查个五百嘛标的，礼拜一弄嘛，需要哪里对？五嘛上天香标五万六十八。啊。他收到十家的个五百嘛标的，哪没来过？五百标的，六万哪没来过？兄弟，来没去？我们那边，哎，多大班？江南的都来挂都不要来路线，他爬山路从多大班，奥从江南山从对那边，不不，我从哪里都没有对那边，哎，我们边也对了，那边来几个，啊，包年对那几个县那边看的，那现在户奥个都木得奥江边也几多些来爬路，看的，俺那人多了，对吧？哎，那边江南那边，阿拉哈江南不过的，那的包来的那路过，你啥都。没不咯，尾巴得的，尾巴在那修的卡，好那个。得卡哇，得卡不过罗地嘞，得卡不过罗地嘞，做不得咯。多大班，大家大家，哪个不过罗地嘞？对那边。哦。尾巴在的，你啥着？没不咯，尾巴在的，尾巴在那修的卡。现在嘞，尾巴在那念，多嘞，尾巴在那念，多读了。对。俺都看没读了，表了哪里那边？啊。新读了表了，没哪里了。啊。新读了表了，新了那个读没那边？俺叫五万表了，本来六包嘞。不是到那边看那边，偶尔到那边看那边的。你现在到表上看那些都是外围的，都表那边。啊，其他地方都五百上千元表，我弄不下来喏。啊。阿爸给他国家比啦。啊。国家都奈送到比比啊。都奈。国家都奈。有个啦国家，哪垃圾不？有个啦国家。如果来说，等去巴西，巴西也没弄，乌加拉西也没，这种东西也没对那边。如果来说，说，都那如果来国家，都那如果来国家，为那边，国家送出去西亚的，国家送出去西亚的，送出去的是多少钱？我家送到西安没？哎，我家也，一年我们三千五在那边。啊。我家送到西安米，该我送到西安中啊，等给把出来的，我拿着阿川的五条条出来的是咯。我家送那票多少股啦？七八嘞。送那票多少路线？送到西安没？对我家就没多少，等给把这五条条搞到那都拍了在那边。啊。送到西安没？我操，送到西安来着？送到西安的我家一年我们三千五在那边。啊。送到西安的比啦？啊。一都送到西安的人。
ယုကလဝကြရင်းလေးကိုအဝကြဖတ်ခြင်းအတိုင်းပဲအများထင်းစုံလို့နေရတာဗျယုကလဝကြအစအဆုံးအစတော့ဗေကြဖတ်ပါအတိုင်းနေယုကလဝကြရင်းလေးကိုယုကလဝကြရင်းလေးကိုမဆန့်ကျင်သောကြောင့်ယုကလဝကြရင်းလေးကိုမဆန့်ကျင်သောကြောင့်မဆန့်ကျင်သောကြောင့်နေလားဗျဟုတ်ဝိရောဓိသောတာကိုပဲပါသည်ဝိရောဓိသောတာကိုပဲပါသည်အဝိရောဓိသောတာကိုပဲပါသည်အဲကျွန်းသောဝကြမှာမတူလားကျင်းဝကြဝဲသောတာဝဲတဲ့မှတ်ဖွယ်ဝိရောဓိတဲ့ပြောလားဗျာကျွန်းသောဝကြဆိုတော့လုပ်ရတာနော်အဲ့နာမည်ကြီးရားစရာမလိုဘူးနားလည်လားဗျာဥစဉ်တို့ပြောတဲ့တပုတ်ပြီးတပုတ်ပြရာရေဝဲကြတာပဲမဟုတ်ဘူးဆိုလို့ရှင်ဝူရုဒေါသပဲအတန်းကြီးမတွေ့လားဗျာသောပေါ့လားဒီလိုဖြော်လိုက်တော့အများကြီးဖြစ်သွားတွေ့လားဗျာအဲကိုပြောမှာပက်ကန်တရာဝဲကြဝဲကြတာမှမဟုတ်ဆိုရင်ဘာဝဲကြတယ်တော့ကျွန်းသောဝဲကြကျွန်းသောဝဲကြဆိုဘာဒေါသပဲမနော်ဝူရုဒေါသပဲအဲကျတော့အခုဥစဉ်တို့ဆိုနေတဲ့ဝဲကြကအထုံးနဲ့ချက်ထားတာဆိုတော့ကျွန်းသောဝဲကြလည်းပါဘူးလားပါပါကျွန်းသောဝဲကြလည်းပါလို့ဘာဒေါသပဲမနော်ဝူရုဒေါသပဲဟမ်မတွေ့ဘူးလားဖတ်ကြည့်ပါလားစာမျက်နှာ294မှာသမေရဏ294ငါးချောင်းမြောက်မှာဆရာအားသင်္ကေဘဝိဇာရဆန့်ကျင်သောဝိရောဓိဒေါသတန်းရောက်ရာကြီးတွေ့လားဗျာတွေ့လားသင်္ကေဘနဲ့ဝိဇာရဒီကျွန်းနေဝကြတဲ့ဘာမှမလားအဲကြောင့်ဝိရောဓိဒေါသလို့နာမည်တည်းနေတွေ့လားဗျာဟုတ်အေးရေးပဲပါသည်ဒါကျွန်းနေဝကြဒီမှာဘာဒေါသပဲတော့ဝိရောဓိဒေါသပဲပါသည်ဘာဒေါသပဲတော့ဝိရောဓိဒေါသပဲပါသည်နှစ်ခုလဲရှိတယ်ကဲဆရာဝိဇာရမှာဝကြဘက်ခန္တာဝကြဆိုရင်အပြတ်ပြိတာဒေါသနဲ့အပြိပုံနာဒေါသကိုပယ်ပါသည်လို့ဒါရင်းဖြေရတာတွေ့လားဟုတ်ကျန်တဲ့ဝကြဒီမှာဆိုဝိရောဓိဒေါသကိုပယ်ပါသည်ဖြေနေမှာတွေ့လားဗျာအလုံးလွယ်တာဒါအပြည့်စုံတော့မဟုတ်ဘူးဗောဒါမှမဟုတ်သူက99ရာခိုင်နှုန်းဖြေလို့ရတယ်ဒါလေးတွေကကဲအဲ့ဒါဆိုအချမ်းမြင်ပြန်ပြောမယ်ဒီကဒေါသရောပနဒေါသမြေဖို့ပါဆိုတော့ဒီကသင်္ကေဘဝိထာရဝကြဖြစ်နေသည့်အတွေ့ဘာဒေါသကိုပယ်မနော်ဝိရောဓိဒေါသဝိရောဓိဒေါသဝိရောဓိဒေါသကိုပယ်မယ်တွေ့လားဗျာဝိရောဓိဒေါသဝိရောဓိဒေါသကိုထည့်ရတယ်တွေ့လားဗျာဝကြရံပါနဲ့ပက္ခန္တရာဝကြဖြစ်ခဲ့ရင်အပြပြိဒေါသအပြိပုဏ္ဏဒေါသကိုပယ်ပါသည်လို့ဒီမှာအဲ့နှစ်ချက်ပေါ်လာတွေ့လားဗျာအဲ့နှစ်ချက်ပေါ်မှာနော်အဲ့ဆောင်မလို့ပဲပြန်ကြည့်တုံ့ရှင်းလို့ပြန်ကြည့်ဝကြရံမပက္ခန္တာပယ်ရအပြပြိတဲ့ဝကြရံမဝကြနဲ့ပက္ခန္တရာဝကြဖြစ်ခဲ့ရင်ဘာဒေါသမြေဖို့မနော်အပြပြိဒေါသဒေါသအပြိပုဏ္ဏဒေါသကိုပယ်ပါသည်ကျန်တဲ့ဝကြရီဖြစ်လာလို့ရှင်ဘာဒေါသဖြစ်မနော်ဝိရောဓိဝိရောဓိနာပြီဒါလေးပဲနေပြဟလာပဲဟာဘာမှနားမလဲတော့အဲ့လိုမျိုးသိရတယ်အဲ့ကြောင့်မကွာဝကြရမနဲ့ပက်ခန္တာကိုနားလဲရတယ်ဝကြရမဆိုလွယ်လွယ်လေးစဆက်ဥမ်းပါမဝကြရမပက်ခန္တာဆိုတဲ့မှာတပုတ်ပြီးတပုတ်ပြမယ်အရာကောက်ပြမယ်တဏီကပြမယ်အဲ့ဒါဆိုပက်ခန္တာအဲ့ဒီအဲ့လိုဝကြမျိုးမဟုတ်တော့ဘူးဆိုလို့ရှင်ကျွန်းတော့ဝကြတွေ့လားဗျာတပုတ်ပြီးတပုတ်ပြတာမဟုတ်ဘူးအရာကောက်ပြတာမဟုတ်တဏီကပြတာမဟုတ်ဆိုလို့ရှင်ကျွန်းတော့ဝကြဂရီကရာလာအဲ့ဒါပက်ခန္တာဝကြတွေ့လားဗျာမဟုတ်ပါဘူးဝိရောဓိဒေါသကိုပြရမယ့်ကောင်တွေ့လားဗျာဒါပြန်ပြမေးပြီဗျာဝေကြတာမဝေကြနဲ့ပက္ခန္တရာဝေကြမှာဒေါသရောပနာလို့ပြောရင်ဘာဒေါသလို့ရေးမနော်အပရိပုဏ္ဏအပြပြိဒါဒေါသအပရိပုဏ္ဏဒေါသကိုပဲပါနေအရင်တစ်ခုမဟုတ်တော့ဘူးကျွန်တော်ဝေကြတယ်ဆိုလို့ချင်းဒေါသရောပနာသောရဏတက်ပါဆိုဘာဒေါသနာမည်ဖို့မနော်ဝိရောဓိဒေါသပြီလေအဲ့ဒါပဲလေဗျာအချမ်းမြင့်တွေ့လားဗျာအခုဒီမှာသင်္ကေဘဝိဇာရောဝေကြဆိုတော့ကျွန်းတော်ဝေကြလည်းပါနေမှာလားဝေကြတာမဝေကြလည်းမဟုတ်ဘူးပက္ခန္တရာဝေကြလည်းမဟုတ်ဘူးတွေ့လားဗျာဒါကြောင့်ဝိရောဓိဒေါသလည်းတွေ့လားဗျာအဲ့လိုရေးတာဘာလို့ရေးမှမသိဘူးဖြစ်နေမလို့လို့ကဲအဲ့နောက်နေ့ရမှအဲ့ကောင်ဆက်ရေးပြမယ်ဗျာလားနော်ဟောမှလာအဲ့တော့ထိမှထားလိုက်နောက်နေ့ရမှအဲ့ကောင်ဆက်ရေးပြမယ်